ခိုင်နိုင်ငံခရိုင်ဒေသအသီးသီးကနေနေရမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာကြမယ်မြန်မာရွှေ့ပြောင်းလှုပ်သားတွေကိုစက်တင်ဘာလ22ရက်နေ့ကစပြီးမော်လွဲ့တနအီကနေညနေ6:00နာရီအတွင်းသောကျွမ်းမာရေးစစ်ဆေးပြီးစီဇန်လက်ခံတော့မယ်လို့သိရပါတယ်ဒီလိုအချိန်ပြောင်းလဲရတာဟာကိုဗစ် 19 အရေးပေါ်ကာလအတွင်းနေရကိုပြန်လာသူတဖြည်းဖြည်းရောကြလာတာကြောင့်ဖြစ်တယ်လို့မြောက်ဝတီခရိုင်အုပ်ချုပ်ရေးမှုကပြောပါတယ်ကိုဗစ် 19ရက်နေ့တားကနေသားဝင်ရောက်စီခဲ့ပြီးနေ့စဉ်နနက် 6:00နာရီကနေည6:00နာရီအထိစစ်လက်ခံခဲ့ပါတယ်အမနက်7:00နာရီတားကနေစတင်စစ်လက်ခံခဲ့စဉ်ကနေ့စဉ်မြန်မာလုပ်သားထောင်ချီနေရက်ကိုပြန်လာကြပြီးအခုအခါပြန်လာသူရာဂဏန်းခန့်သာရှိတော်တယ်လို့သိရပါတယ် ပြန်လာသူများစုဟာလေနေရက်ကိုအပြီးပြန်လာသူနဲ့ကိုဝင်ဆောင်မျိုးသမီးတွေကလေးမိခင်တွေအများပြားပါဝင်တယ်လို့သိရပါတယ်ကိုဗစ် 19အရေးပေါ်တုတ်ပြန်ရေးအတွက်နေရက်ပြန်တွေကိုအမှတ်နှစ်ချစ်ကြီးတရားကနေစတင်ဝင်ရောက်ခွင့်ပြုခဲ့တဲ့မတ်လ22ရက်နေ့ကနေစတင်မလာ28ရက်ထိ6လအတွင်းနေရက်ပြန်လာသူအမျိုးသား 5,316 ਨੇ အမျိုးသမီး4,956 ဦးစုစုပေါင်း13,316 ရာ16ဦးပြန်လည်ဝင်ရောက်ခဲ့တယ်လို့သိရပါတယ်။ပြန်လာသူမြမရွှေ့ပြောင်းလုပ်သားတွေကိုသက်ဆိုင်ရာတိုင်းဒေသကြီးပြည်내ဆွေရောက်အဖွဲ့တွေနဲ့ချိတ်ဆက်ကကရက်တင်းစင်တာတွေကိုပို့ဆောင်ပေးနေတယ်လို့သွားလာရေးခက်ခဲဝေးလံတဲ့ဒေသတွေကလုပ်သားတွေနဲ့မြဝတီဒေသခံတွေကိုမြဝတီမြို့မှာရှိတဲ့ကရက်တင်းစင်တာ73ခုမှာအသွားအလာကန့်သတ်စောင့်ကြည့်နေရလို့သ